အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်တို့မေးတာကြတဲ့ YouTube မှာပတ်စံရှာရင်ပတ်စံဝင်ဝင်ဘယ်လိုရလဲဆိုတာလေးနဲ့ပတ်သက်ပြီးတော့ကျွန်တော်တိတိလောက်လေးကိုပြန်လည်မျှဝေပေးပါမယ်ဒီ season မစားခင်မှာကျွန်တော်ရဲ့ YouTube channel လေးကို subscribe လေးနှိပ်ထားပေးဖို့အတောင်းဆိုပါတယ်ရင်းဆုံးကျွန်တော်တို့ YouTube မှာဝင်ဝင်ရဖို့အတွက်ဆိုရင် YouTube channel တစ်ခုတည်ထောင်ထားဖို့လိုအပ်ပါတယ်ဒီလို channel တစ်ခုတည်ထောင်ထားပြီးဆိုရင်ကျွန်တော်တို့ကိုယ်ပိုင် video တွေတင်ပြီးတော့မှကျွန်တော်တို့ဝင်ဝင်ရရှိမှာဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီ YouTube ကချမှတ်ထားတဲ့စီးပင်းစီးကန်းတွေကိုလည်းလိုက်မှာဖို့လိုအပ်ပါတယ်။အရင်ဆုံး YouTube မှာကျွန်တော်တို့ဒီ Subscribe ပါအနည်းဆုံး 1,000 ရှိရပါမယ်။နောက်တစ်ခုကကြတော့ကြည့်ရှုတဲ့ဗီဒီယိုနိုင်ပေါင်း 4,000 ရှိရပါမယ်။ဒါမှသာကျွန်တော်တို့ရဲ့ဗီဒီယိုတွေကမူပိုင်လုံးမလုံးကို YouTube ကပြန်လည်စစ်ဆေးပြီးတော့ Monetization ကြော်ညာဝင်ဝင်ရအောင်တူတော့ထည့်ပေးမှာဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်တို့ YouTube Channel မှာSubscribe ဘာတွေရှိပြီးတော့ကြီးစုတဲ့နိုင်ရင်ပေါင်းများစွာရလာတဲ့ခါကျရင်ဘလိုဝင်ဝင်မျိုးကို YouTube ကတွက်ချက်ပြီးတော့ပေးတာလဲဒါလေးကိုအကြံပြင်းတွက်ပြဖို့အတွက်ကျွန်တော် website လေးတစ်ခုကိုထပ်ပြီးမိတ်ဆက်ပေးပါမယ်အရင်ဆုံးကျွန်တော်ဒီ Google Brown သာမာ YouTube Money Calculator ဆိုတဲ့ website လေးကိုဝင်လိုက်ပါဝင်ပြီးဆိုရင်ဒီ website လေးတွေမှာကျွန်တော်တို့ကြည့်လို့ရပါတယ်အကြိမ်ရမြဒီ website လေးကိုဝင်ဖို့ခက်ခဲရှင်ဒီဗီဒီယိုရဲ့အောက်မှာကျွန်တော်ဒီ website လေးရဲ့ link လေးကိုကျွန်တော်ထည့်ပေးထားပါမယ်ဒါကတော့ပြန်များတွက်တာလေးဖြစ်ပါတယ်အကြိမ်ရမြကိုတင်တဲ့ကိုရဲ့ဗီဒီယိုကတရက်မှာနိုင်ပေါင်း 3,024 ယောက်ကြီးစုတဲ့ဒူပေါင်း 3,024 ယောက်ကြီးစုမယ်ဆိုရင်ဒါတရက်ရဲ့ဝင်ငွေပြန်များက$4ငါနေပြီးတော့$9ဝင်ကြေးကိုရရှိမှာဖြစ်ပါတယ်။ဒါတော့ကျွန်တော်ဒီမှာတိုးပြလို့စဉ်ဒီမှာတန်ဖိုးလေးတွေပါလိုက်ပြီးတိုးရပါတယ်။အဲ့ဒီတော့ကြီးစုတဲ့လူကြီးပေါင်းများလာလေဝင်ငွေကတိုးလာလေဖြစ်ပါတယ်။ဒါကကြော်ညာကနေပြန်လည်ရရှိမှာဝင်ငွေကိုမိတ်ဆက်ပေးတာဖြစ်ပါတယ်။ထို့နည်းတူဆိုတော့လည်းဒီအောက်မှာလည်းကျွန်တော်ဒီ average ပုံစံပြန်များတွက်ချက်လို့ရပါတယ်။ဒီကောင်တွက်ချက်မဲ့ဆိုရင်လည်းသူကဒီအပေါ်မှာထပ်ပြီးတော့တန်ဖိုးလေးတွေတိုးလာပါတယ်။ဒီဘက်အောက်ကိုဆက်ပြီးတော့ကြည့်ပါမယ်ဆိုရင်ဒီနေရာမှာကိုယ့်ရဲ့ channel ရဲ့ user name ကိုရိုက်ထည့်ခိုင်းပါတယ်။ဒါဆိုရင်ကျွန်တော် channel ရဲ့ user name လေးကိုရိုက်ထည့်လိုက်ပါမယ်။ကျွန်တော် channel ရဲ့ user name လေးကိုရိုက်ထည့်လိုက်တဲ့အချိန်မှာဒါဆိုရင်ကျွန်တော် channel မှာ subscribe က8325ယောက်ရှိပါတယ်။ဒါဆိုရင် video ရဲ့ကြည့်ရှုတဲ့ view ပေါင်းဆိုရင် 4,830 ရှိပါတယ်။ဒါဆိုရင်ကြမ်းမြဝင်တဲ့ဥစ္စာတွင်တလားမှာတွင်ဒီကိုဗီဒီယိုလူကြည့်များတဲ့ပုံမှာမူတည်ပြီးတော့ကျွန်တော်တို့ဝင်ငွေရရှိမှာဖြစ်ပါတယ်အဲ့တော့ဒါကအကြံပေးကျွန်တော်တို့ကြည့်ရှုလို့ရပါတယ်ထို့ကြောင့်ကျွန်တော်တို့ဒီဗီဒီယိုတစ်ခုကိုတင်မယ်ဆိုရင်မူပိုင်ဖြစ်ဖို့လိုအပ်ပါတယ်နောက်တစ်ခုကကြတော့ကျွန်တော်တို့ဒီတင်တဲ့ဗီဒီယိုတိုင်းမှာမူပိုင်ဖြစ်ပြီးတော့မူပိုင်လို့ရပါမယ်ဒါမှသာကျွန်တော်တို့ရဲ့ဗီဒီယိုလေးတွေ YouTube ပေါ်တင်လို့ဆိုရင်ကြော်ညာဝင်ဝင်ရရှိမှာဖြစ်ပါတယ်ဟုတ်ကဲ့တကယ်ချင်းနေလဲတီးချင်တာလေးတွေရှိလို့ဆိုရင်ကျွန်တော်ရဲ့ဗီဒီယိုလေးအောက်လေးမှာ comment လေးတွေဝင်ရေးပြီးတော့မေးနိုင်ပါတယ်အားလုံးဆင်ပြေကြပါစေI do my makeup in somebody else's car